ကျွန်တော်တို့ဗမာတွေထွန့်ကိုထောက်ခံမလားကမရာကိုထောက်ခံမလားဒီလိုတယောက်နဲ့တယောက်ဆိုရှယ်မီဒီယာပေါ်မှာရေးနေကြလို့တယ်ဘာထုမှလည်းမင်းငါမကြိုက်တာဟိုမင်းဘာလို့လုပ်တယ်ဟိုသွားပြီးတော့ဆဲနေလို့တယ်ဟိုဘက်ကပြောင်းမှလည်းမဟုတ်ဘူးဘာလို့လူတိုင်းမှာအတွေ့အကြုံရှိတယ်ကိုဘဝဖြတ်သန်းမှုပညာတတ်တာမတတ်တာကိုဘဝဖြတ်သန်းမှုညာဘသူ့ကိုရွေးမယ်ဆိုပြီးတော့ရွေးထကြတာလေဒီရွေးချယ်မှုကို respect ထားဖို့လိုတယ်ဒီလို respect ထားနိုင်မှာဒီမိုကရေစီကျင့်စဉ်ကိုကျင့်နိုင်ပါဘူးအဲ့တော့ဒီမိုကရေစီကိုကျင့်စဉ်ကိုမကျင့်နိုင်မယ်နဲ့ကျွန်တော်တို့ကဒီမိုကရေစီဆိုတဲ့စကားကိုဘလို့သွားပြောရမှာလဲဒီနေ့အမေရိကန်ဖြစ်နေတဲ့ပြဿနာလေအဲ့လားပဲလေနှစ်ဖက်လုံးအစွန်းရောက်ပြီးမီဒီယာတွေအစဟိုနှစ်ဖက်လုံးကတစ်ဖက်နဲ့တစ်ဖက်မနဲ့မိုးလင်းတာနဲ့မကောင်းထိုင်ပြုံးနေကြတာနဲ့အမုန်းတရအက်ကွဲကြောင့်ကထတဲ့ထလာတာဟုတ်โอเคကိုအောင်မိုးရေကျွန်တော်တို့အမေရိကန်ရွက်ကောက်ပွဲအထူးအစီအစဉ်ကနေကြိုဆိုပါတယ်ဗျမင်္ဂလာပါကိုသက်ထွေးနိုင်โอเคအဲ့တော့အမေရိကန်ရွေးကောက်ပွဲကလာမဲ့နိုဝင်ဘာ9ရက်နေ့ဆိုကြိတ်နေရှင်ပြိုင်နေကြတယ်အကြိတ်နေပေါ့နော်မဲဆွယ်စည်းုံးနေရတွေ့ရတယ်ဟိုတစ်ချိန်တည်းမှာပဲအခုဟိုထရန့်ကဟိုအမိုက်ကားကြီးမောင်းတာတွေပါတောင်လှုပ်ပြနေတယ်ပေါ့နော်တော်တော်အကြိတ်နေရှိနေတယ်အပြီးတော့ဟိုအမေရိကန်ရောက်နေတဲ့မြန်မာပြည်သားတွေကြားမှာလဲဒါအနီးနဲ့အပြဆိုပြီးတော့နက်နက်ဆိုင်ဆိုင်ကွဲနေတာတွေ့နေရတယ်ပေါ့နော်ဒရူးကြတယ်အဲ့တော့အဓိကတော့ရွေးကောက်ပွဲဘယ်လိုနိုင်မလဲဆိုတော့ကျွန်တော်တို့ပြောကြမှာပေါ့ဒီနေ့ကဟိုရွေးကောက်ပွဲမတိုင်ခင်ဒီအစီအစဉ်ကနောက်ဆုံးအစီအစဉ်ဖြစ်မယ်ရွေးကောက်ပွဲပြီးရင်လည်းဆက်သွားဖို့အခြေအနေရှိတာပေါ့ဟုတ်ပြီအဲ့တော့ကိုအောင်မိုးရင်ပထမဆုံးအနေနဲ့ခုနကဟိုထရန့်ကအမိုက်ကားကြီးမောင်းတဲ့ကိစ္စပေါ့အဲ့ဒါနဲ့ပတ်သက်ပြီးကမ္ဘာလောင်းနှစ်ဖက်ကြားမှာဟိုတယောက်နဲ့တယောက်ထိုးနဲ့တိုက်ခိုက်တဲ့မဲဆွယ်စည်းုံနဲ့အခြေအနေအဲ့ဒါလေးအရင်ဆုံးဟိုသိကြပါလေဗျဟောအဲ့ဒါကဒီလိုဗျဟိုပထမဆုံးကကျွန်တော်တို့နယူးယောက်မက်ဒီဆန်စကွဲယားဂါဒန်မှာဟိုထရန့်နဲ့ပုတ်စုပေါ့နော်အဲ့ညီလာခံလုတ်တယ်ပေါ့နော်အဲ့တော့ညီလာခံလုတ်တဲ့ခါမှာအဲ့ဒီမှာဟိုလူရှင်တော်တယောက်ပေါ့လူရှင်တော်တယောက်ကနေဟိုပြတ်လုံးထုတ်တယ်ပေါ့ဟိုပေါ်တူရီကိုဆိုတဲ့ကျွန်းကလေးသိလားအဲ့ကျွန်းလေးကဟိုအမိုက်တီနဲ့မျောပင်လယ်ထဲမှာအမိုက်တီနဲ့မျောပါနေတဲ့ဟာလေးဘာညာပေါ့နော်အဲ့တော့ဟိုပြဿနာကအဲ့ဒီလူရှင်တော်ပြောတဲ့ဟာကိုလူရှင်တော်ကိုဖိတ်လားမဖိတ်လားဆိုတာထွန်လည်းမသိဘူးထွန်ပြောတဲ့ဟာမဟုတ်ဘူးဟိုလူရှင်တော်ကပြောတာပေါ့အော်ဒါကပေါ်တူရီကန်တွေကိုဒါဟိုနှိမ်ချတဲ့ဟာဟိုရှုတ်ချတဲ့ဟာဆိုတော့ဒါပေါ်တူရီကန်တွေကစိတ်ဆိုးတာပေါ့နော်တဖက်မှာကြတော့ဟိုဘိုင်းနာကဓာရီဟူကြတော့ကြတော့သူကဒေါသဖြစ်ပြီးတော့ဟိုအမှတ်မထင်တုံ့ပြန်လိုက်တာရှိတယ်အဲ့ဒါကဘာလဲဆိုတော့ तू သိတာတော့အမိုက်ဆိုတာထွန့်ကိုထောက်ခံတဲ့သူတွေပဲပေါ့နော်အဲ့တော့ဘိုင်းနာတုံ့ပြန်တာလည်းဟိုတစ်ချက်ဒါထပ်မှာတော့အဲ့တော့ထရမ်ကလည်းပြန်ပြီးဟိုအမိုက်ကားတွေနဲ့ဟာသားလုပ်ပြပေါ့ဒါဟိုတစ်ခါတော့ကလည်းကမလာဟဲရစ်ကဒီမက်ဒေါ်နယ်မှာအလုပ်လုပ်ခဲ့ဘူးတဲ့ဘာညာဆိုတော့အာဒါမဟုတ်ဘူးဆိုပြီးတော့ဟိုထရမ်က troll လုပ်တာပေါ့နော်ဟိုမက်ဒေါ်နယ်မှာအာလူကျော်ပြဘာညာပေါ့ဟိုဈေးရောင်းပြတာတွေပါလိလုပ်ကြတာပေါ့အဲ့တော့ဟိုရွေးကောက်ပွဲနီးလာတော့ဟိုတစ်ဖက်နဲ့တစ်ဖက်ကတော့တစ်ချက်ကလေးမှားလိုက်တာနဲ့တစ်ဖက်နဲ့တစ်ဖက်ကတော့စော်တော့တာပေါ့နော်ဒါကတော့ American ရွေးကောက်ပွဲရဲ့ထုံးစံပါပဲဟိုပြောလဲပြောဖို့ကောင်းပါလေโอเคဟိုတင်းနေမှာတွေ့ရတော့နှစ်ဖက်လှုပ်လှုပ်ရွာပဲပွဲတော်ကြီးလိုဖြစ်နေကြတယ်လေနော်မက်ဆက်စီးုံတာအဲ့တော့ထူးထူးခြားခြားပါတွေ့လေကမလာဟာရစ်ကဟိုဘာတွေထုံးနဲ့လေဒီဟိုထရန့်ရောဘာတွေပြောလဲကမလာဟာရစ်ကိုနည်းနည်းထူးခြားလေးရှိရင်တစ်ချက်တစ်ချက်လောက်လေးလေဟိုသိအောင်ပြောပြပါဦးမြတ်အဲ့လိုပေါ့ဟိုအမားတွေပုံမှာထောက်ကြပြီးတော့အဲ့တော့ဟိုပေါ်တူရီကိုအမားကိုတွေ့တဲ့အခါမှာကမလာဟဲရစ်ကလည်းဟိုချက်ချင်းထားနောက်နေကြကြော်ညာလုပ်တာပေါ့နော်ပေါ်တူရီကိုဟိုကျွန်းမှာဒီဟာရီကိန်းတွေမုန်တိုင်းတွေကြာတော့ကထရန့်ဟာကြော်ခိုင်းသွားခဲ့တယ်ငါမင်းတို့ကြော်မခိုင်းဘူးဒါကတယောက်အမားကိုတယောက်အကွက်ယူပြီးတော့ဟိုကြော်ညာကြတာပေါ့နော်အဲတပြိုင်နက်ထက်မှာပဲအခုနဗာဒါတို့ဘာတို့မှာဆိုရင်ဒါဂျန်နဖာလိုးပက်စ်တို့ပေါ့နော်ဟုတ်လားဟိုကမ်ပိန်းလုပ်ကြတာပေါ့ဂျန်နဖာလိုးပက်စ်ကိုကမ်ပိန်းလုပ်ရဆိုတာဂျန်နဖာလိုးပက်စ်ကဟိုပေါ်တူရီကန်အမေရိကန်ပေါ့နော်အဲ့တော့ဒီပေါ်တူရီကိုတို့ဘာတို့အသိဖို့လိုတာပေါ့ပေါ်တူရီကိုကျွန်းဆိုတာအမေရိကန်ဝမ်ပိုက်တရားကျွန်းလူကြီး3တန်းလောက်ရှိတာပေါ့ဗျာနော်အဲ့တော့အမေရိကန်ပြည်ထောင်စုမှာအမေရိကန်နိုင်ငံသားဖြစ်ပေမဲ့ရွေးကောက်ပွဲမှာမဲပေးလို့မရတဲ့နေရာ၅နေရာရှိတယ်ဗျာအဲ့ဒါကပေါ်တူရီကိုလည်းပါတာပေါ့နော်ကျွန်တော်တို့ဖိလစ်ပိုင်နာကဂွမ်ဆိုတဲ့ကျွန်းလေးပါတယ်အဲနောက်ဒီဩစတြေးလျနာဟာတခုပေါ့နောက်ကဟိုဘာကြောင့်အိုင်လန်တို့အဲ့လိုစုစုပေါင်း၅နေရာပေါ့နော်ဒီ၅နေရာနေရာတွေကသူတို့ကကြတော့လေဟိုရင်ဖွင့်ကြတယ်ပေါ့ငါတို့ကဓမြတိုက်ခံရသူခံစားလိုက်ရတယ်ငါတို့နိုင်ငံသားလည်းဖြစ်ပြည်သားနဲ့မဲပေးလို့မရဘူးဒါအမေရိကန်ပြည်ထောင်စုရဲ့ရွေးကောက်ပွဲစနစ်ရဲ့ထူးခြားချက်ပေါ့နော်ဟိုဒါပေမဲ့ခုနပြောသလိုပေါ့အဲ့ဒီမှမဟုတ်ဘဲနဲ့အမေရိကန်ပြည်နဲ့90မှာရောက်လာတယ်ဘန်ဒင်းနေခင်ဗျာမဲပေးခွင့်ရှိတယ်ဥမာပေါ်တူရီကိုဆိုတော့ပေါ်တူရီကန်အမေရိကန်နေပေါ်တူရီကန်အမေရိကန်နေကကျွန်တော်နန်းကပန်ဆာဗေးနီးယားပြည်နယ်မှာဆိုရင်4,800ကျော်လောက်ရှိတာပေါ့နော်နောက်နော့ကိုရိုင်းနာဂျော်ဂျီယာမှာဆိုရင်3,400လောက်ရှိကြတာဟုတ်နောက်နေဗာဒါမှာဆိုရင်3,000ကျော်ပေါ့နောက်ဝက်စ်ကိုစင်နဲ့မက်ရှိကန်တို့မှာဆိုရင်5,400လောက်ရှိတာပေါ့နော်အဲ့တော့စုစုပေါင်း1,000,000လောက်ရှိတော့အဲ့တော့ဒီ1,000,000ရဲ့မဲဟာအရေးကြီးတယ်အဲ့တော့တယောက်နဲ့တယောက်စကားအမားပေါ်မှာမူတည်ပြီးတော့
ဘသူဟာကိုယ်ထောက်ခံအောင်လုပ်နိုင်မလဲနော်အခုနပြောလို့ပေါ့ဗျာ Madison Square Garden မှာ Trump ဘက်ကလူတွေရဲ့လူရှင်တော်ရဲ့ပြောမဆိုမကြောင်မလို့တချို့အမှုပညာရှင်တွေအစိုးရတွေဆိုရင်ငါအရင်တော့ Trump ကို endorse လုပ်တာနေဟိုဘက်ကို endorse လုပ်တယ်အဲဒါ endorse လုပ်တာပြောင်းသွားတယ်လို့ရှိတယ်လို့တဖက်မှာလည်း Puerto Rican တွေရဲ့စိတ်နှိပ်တာပေါ့အမျိုးသမီးတွေအားမဟုတ်ဘူးဒါ Trump ပြောတာမဟုတ်ဘူးဟိုဘုရားဖိတ်ထားမှမသိရလူရှင်တော်ပြောတာဖြစ်တယ်ငါကတော့ Trump ကိုပဲ endorse လုပ်မယ်အဲ့လိုပေါ့ဟိုအကွဲလေးတွေကတော့ရှိကြတာပေါ့နော်ဟိုနောက်ဆုံးတော့ရွေးကောက်ပွဲနေ့မှာတည်မှာပေါ့ဘသူကဘယ်လောက်ထိဘယ်ဘက်ကိုထောက်ခံတယ်လဲဆိုတော့အဲ့တော့ဒီမဲဆွဲစည်းရုံးမှုကတကယ်ထိရောက်တာပေါ့နော်သူတို့ကတယောက်အမောက်တယောက်စောင့်ပြီးတော့ဟိုလူတွေကိုဘက်ပြောင်းအောင်သူတို့ကြိုးစားနေကြဆိုတော့တော်တော်လေးတော့ဟိုစိတ်လှုပ်ရှားပွဲကကောင်းတယ်ခုနကမကြသေးခင်ကပဲကျွန်တော်ကြည့်လိုက်တဲ့သတင်းမှာ Trump ပြောတဲ့ဟာလေးနဲ့ Kamala ပြောတဲ့ဟာလေးကိုထောက်ပြတာဟို Trump ကတော့ထုံးစံတိုင်းပေါ့အတုံးလိုက်တက်လိုက် Kamala Harris ကလုံးဝ IQ မရှိဘူးပေါ့နော်လုံးဝပဲကရောက်ဟီးယားတို့ပါတို့ထုံးစံတိုင်းသူကဟိုပြပြနှစ်နှစ်ပြောတယ် Kamala Harris ကလည်းဟို Trump น่ะตําราဖြစ်သွားရင်ပထမနေ့မှာပဲ तू อ่ะရန်သူစင်းကိုအရင်လုံးมาပေါ့เนาะအင်တာဗျူးကနေကျမတို့လိုမျိုးကျမကပြည်သူပြည်သားတွေရဲ့လိုအပ်ချက်စင်းကိုအရင်လုံးมาဒါမျိုးတွေပေါ့เนาะဟိုတော်တော်လေးကြည်ကောင်းပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ရွေးကောက်ပွဲဘယ်သူနိုင်မလဲဆိုတော့ဆက်မဆူးနေခင်ကျွန်တော်နောက်ထပ်ထူးခြားတဲ့မြန်မာပြည်သားတွေအကြောင်းလည်းသိကြပါတယ်เนาะမြန်မာပြည်သားတွေကလည်းအခုလိုမျိုးကမလာဟာရီစ်နဲ့ Trump တို့ရဲ့ဒီအမေရိကန်ငကိုရှိပြီးသားနိုင်ငံသားတွေရဲ့အကွဲပြဲပေါ့အကွဲပြဲလို့ပဲဆိုကြပါဆိုเนาะတယောက်ကြီးကြီးမားမားထောက်ခံတဲ့အထဲမှာပဲဗမာကြီးလည်းပါဝင်ကြပြီးတော့ Trump ကိုထောက်ခံတဲ့လူနဲ့ Kamala Harris ကိုထောက်ခံတဲ့လူရဲ့ကြားမှာဟိုတစ်ဖက်တစ်ဖက်ပေါ့เนาะ social media မှာအမေသူ့ကိုဟိုထောက်ခံတော့ block ပလိုက်မယ်ဟာတစ်ဖက်ကလည်းဒီလူကိုထောက်ခံတဲ့ Kamala Harris ကိုထောက်ခံတဲ့အပိန်းနေပဲအစသည်ဖြင့်အဲ့ဒီလူမျိုးဟိုတော်တော်လေးကိုကြီးကြီးမားမားကြဲကြဲပြတ်ပြတ်ကျွန်တော်ကြားနေရတယ်လေအဲ့ဒါတော့ဗမာကြီးကဘလို့ဖြစ်ကြရလဲဗျအဲ့ဒါလေးလည်းအခြေအနေလေးသိလို့ပါတယ်ဒါတော့ဟိုကျွန်တော်တို့တော်တော်စိတ်မကောင်းစရာကောင်းတဲ့ဟိုယဉ်ကျေးမှုတို့ခေါ်ပါမှာပေါ့เนาะအဲ့တော့ဒါတွေကဟိုလူငယ်တွေတင်ဖြစ်နေမှာပေါ့ဟိုကျွန်တော်တို့နဲ့တက်တူရတူကိုယ်တိုင်တွေကစားအဲ့လိုစကားတွေပေါ့ဗျာနင်းနေနာနာတွေတယောက်နဲ့တယောက်ရေးကြဆိုတော့ဒါကဘာဖြစ်လဲဆိုတော့ social media ပေါ်မှာကိုယ့်ရဲ့အစင်တန်းကိုကိုယ်အဆက်ခွဲသူဖြစ်နေကြတာပေါ့ကျွန်တော်ဆိုရင်အခုကျွန်တော်နေတဲ့နေရာဆိုရင်ဂျူးရက်ွက်ပါเนาะဒါကကျွန်တော်ဥပမာတစ်ခုနေနဲ့အများကျွန်တော်ရေးတယ်ပြောတယ်ဗျာဥပမာဂျူးတွေမှာအခုကျွန်တော်တို့ဇီမှာဆိုရင်conservative ဘာသာရေးအကြောင်းကြီးတွေကလည်းအများကြီးရှိတယ်အကြီးကြီးเนาะ Jerusalem ပြီးရင်ဒုတိယအကြီးဆုံးနေရာပေါ့ဟိုမှာတောက်ကြနေဆိုရင်သူတို့ဟာ social media မသုံးဘူးနောက်တခါအဲ့ဒီ Tibetan site တွေရာဆိုအကြီးကြီးတွေမလုပ်ဘူးဟိုနောက်ပြဟိုမီးနဲ့ spark ဆာလုပ်ပြီးတော့ဟိုလုံစော်တဲ့ဟာမှသမ ्या စိတ်ပင်မမဲ့ဟာတွေမလုပ်ကြဘူးပေါ့ဗျာဒီလို rest of the day ဆိုရင်နေကြတာ ਉਹ အဲ့နေကြတယ်နောက်တခါတစ်ဖက်မှာလည်း liberal progressive တွေပေါ့เนาะ progressive liberal တွေကလည်းအများကြီးပဲ immigrant လောက်ဝဲဆန်တဲ့အုပ်စုတွေအများကြီးပဲသိကြတာတကူကသူတို့အုပ်စုနှစ်စုဘလောက်ပဲကိုယ်နေပါလိမ့်သူတို့အစ္စရေးနိုင်ငံတော်အတွက်ဟာဒီဘက်က liberal အုပ်စုကလည်း democratic party ကိုသူတို့ချင်းကပ်ထားသလိုဒီဘက်က conservative အုပ်စုတွေကလည်း trump တို့ရဲ့ republican party ကိုချင်းကပ်ထားကြတာသူတို့ကသူတို့ရဲ့အယူဆပါလဲဆိုတော့ငါတို့ချားတာအောင်လုပ်မယ်ပညာတတ်အောင်လုပ်မယ်ငါတို့ကြီးထွားမှငါတို့အင်အားတောင်းမှ American နိုင်ငံကြီးမှာဝင်ပါပြီးတော့ငါတို့လူချင်းနဲ့အစ္စရေးနိုင်ငံတော်အကျိုးရှိမယ်ဟာကိုပြောလို့ရမယ်ဒါဒီလိုလောက်ကြတာဟုတ်เนาะအဲ့တော့ဟိုကျွန်တော်ကဒီလိုဟာမျိုးတွေကိုအတူယူစေချင်တာပေါ့เนาะကျွန်တော်တို့ဗမာတွေထွန့်ကိုထောက်ခံမလားကမလာကိုထောက်ခံမလားဒီလိုတယောက်နဲ့တယောက်ဆိုရှယ်မီဒီယာပေါ်မှာရေးနေကြလို့လေဘာထူမှာလဲရေးနေကြလို့လေကိုကဗျာဥမာကမင်းငါမကြိုက်တာဟိုမင်းဘာလို့လောက်တယ်ဟိုသွားပြီးတော့ဆဲနေလို့လေဟိုဘက်ကပြောင်းမှာလည်းမဟုတ်ဘူးဘာလို့ဆိုတော့လူတိုင်းမှာအတွေ့အကြုံရှိတယ်ကိုဘဝဖြတ်တမ်းမှုပညာတတ်တာမတတ်တာကိုဘောကဖြတ်သန်းမှုကဘသူ့ကိုရွေးမယ်ဆိုပြီးတော့ရွေးထကြတာလေဒီရွေးချယ်မှုကို respect ထားဖို့လိုတယ်ဒီလို respect ထားနိုင်မှ democracy ကျင့်စဉ်ကိုကျင့်နိုင်ပါဘူးအဲ့တော့ democracy ကိုကျင့်စဉ်ကိုမကျင့်နိုင်မဲနဲ့ကျွန်တော်တို့က democracy ဆိုတဲ့စကားကိုဘယ်လိုသွားပြောရမှာလဲဒီနေ့ American ဖြစ်နေတဲ့ပြဿနာလည်းအဲ့လားပဲလေနှစ်ဖက်လုံးအစွန်းရောက်ပြီး media တွေကဆဟိုနှစ်ဖက်လုံးကတစ်ဖက်နဲ့တစ်ဖက်မနဲ့မိုးလင်းတာနဲ့မကောင်းထိုင်ပြောနေကြတာနဲ့အမုန်းတရားအကွဲကြောင်းကထတဲ့ထလာတာဟုတ်အဲ့တော့ကျွန်တော်နောက်နောက်ပြောနေသေးပါပဲဒီရွေးကောက်ပွဲပြီးသွားလဲမလွယ်ပါဘူးပြဿနာတွေကလာကြအောင်ပါဘာဖြစ်လဲဆိုတော့အုပ်စုနှစ်စုရဲ့အတွေးခေါ်တိုက်ပွဲပေါ့နော်နောက်ပြီးတော့ကဘာစစ်တွေနဲ့စီးပွားရေးကြက်တဲမှုတွေကအကုန်ရိုက်ခတ်လာတဲ့အခါမှာလူတွေဟာအလိုလိုနေဒေါသတွေထွက်နေကြတယ်အဲ့လိုအခြေအနေမှာကိုကအဲ့ဒေါသတွေအမုန်းတရားတွေကြားမှာမျောပါမသွားဖို့လိုတာပေါ့နော်ကိုယ့်ကိုယ်သတိပေးဖို့လိုတာပေါ့ဟုတ်ကဲ့ခုနပြောသလိုပေါ့နော်ဟိုဒီရွေးကောက်ပွဲရလက်ထွက်ပြီးအနိုင်ရှုံးအဖြစ်ပေါ်ရင်တော့မှဟိုတီတီငင်ငင်ဖြစ်ပါမလားဆိုပြီးတော့စိုးရိမ်မှုတွေလည်းတချို့သုံးသက်နေရတွေ့ရပါတယ်เนาะအဲ့တော့ဗမာတွေကြားမှာလည်းဒီအကွဲပြဲကြတာဟို
ဟိုတည်င်းရတော့တည်င်းဖြစ်တာပေါ့ဒါမဲ့လည်းဟိုခုနကောင်မုံဝင်းပြောသလိုပေါ့နော်ဟိုအဲ့လောက်ထိမဖြစ်သင့်ဘူးပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘယ်သူနိုင်မလဲဆိုတာဆက်ပြီးသွားအောင်ပါအဲ့တော့ဟိုကျွန်တော်တီးတလောက်လေးလာဘူးတလောက်ဆိုလို့ရှိရင်အမေရိကန်မှာရှိပြီးသားအမေရိကန်နိုင်ငံသားတွေအနေနဲ့ကတော့သူတို့ကစိတ်ပိုင်းဖြတ်ပြီးသားပေါ့နော်ဟို swing state တွေကလွယ်ပြီးလို့ရှိရင်ဟိုအရှုံးနိုင်ငံတခြားပြည်နယ်တွေမှာရှိပြီးသားဟို swing state တွေမှာပဲသူတို့မဲဆွယ်စည်းရုံးတဲ့ပုံမှာမူတည်တယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာအရေးကြီးတာကရွှေပြောင်းလာတဲ့ဟိုလူတွေပေါ့နော်ဥပမာမွတ်စလင်တွေရှိမယ်နောက်ဂျူးတွေရှိမယ်ခုနကပြောတဲ့နော်တခြားဟိုခုနပေါ်တူဂန်တွေပေါ့ကျွန်းကပြောင်းရွှေ့လာတဲ့လူဒီလိုပြောင်းရွှေ့လာတဲ့လူတွေကဒီ swing state မှာသူတို့ကအဆုံးဖြတ်ပေးနိုင်တယ်ဆိုတော့အားလုံးလည်းကျွန်တော်ကြားတယ်ပေါ့နော်ဆိုတော့အဲ့ဒီကဘလောက်မှန်လဲအဲ့ကောင်တွေကပဲအဆုံးဖြတ်ပေးသွားမှာလားအဲ့ဒါလေးလည်းကျွန်တော်သိချင်ပါတယ်ဗျဟုတ်ကဲ့ဒီအားစုတွေကတော့ဟိုအင်အားစုအနေနဲ့သက်ဆိုင်ရာပြည်နယ်တွေမှာကြီးကြီးမားမားရှိကြတာဟုတ်အဲ့တော့သူတို့ရဲ့မဲတွေကတေချာပေါက် impact ပြတ်မှာပဲဥပမာကျွန်တော်တို့ဟိုမက်ရှီကန်ကိုကြည့်ကြည့်အောင်ညာနော်မက်ရှီကန်ဆိုတာ swing state ပေါ့ဟလာ electoral college 15ခုရှိတဲ့နေရာအဲ့တော့ဒီမက်ရှီကန်မှာဆိုရင်ဟိုတနေ့ကကျွန်တော်ဗာတွေ့လဲဆိုတော့ Detroit မြို့တော်ဝင် Arab Muslim ပေါ့နော်သူကအရင်တုန်းက Lebanon တို့ဘာလို့ပြည်မယ်လို့နော်ဒီလိုဘက်ကလာတဲ့သူတွေက Trump ကို endorse လုပ်တာဘာလို့ endorse လုပ်လဲလို့မေးကြတဲ့အခါမှာသူကအချက်နှစ်ချက်ကိုအဓိကပြောသွားတယ်အဲ့ဒါဘာလဲဆိုတော့နံပါတ်1တစ်ချက် Trump ကငါတို့ငြိမ်းချမ်းရေးကိုကန့်လန့်တာနော်စစ်ကိုကန့်လန့်တာမဟုတ်ဘူးပေါ့အဓိကသူတို့ရဲ့ပြဿနာကဒီ Arab Muslim တွေရဲ့အဓိကပြဿနာကဒီ Gaza ကမ်းရောင်းနဲ့ပတ်သက်ပြီးသူတို့မကျေနပ်ကြဘူးကာတာကမ်းမြောင်းလေဘနွန်စစ်ပွဲတွေနဲ့ပတ်သက်ပြီးဒီ Detroit တို့ Michigan တို့မှာသူတို့ရဲ့ community ကကြီးကြီးမားမားရှိတာ哦เนาะဟိုတချို့ဆိုရင် Palestine ကောင်မလေးတွေဟိုလွတ်တော်အမတ်တဲတွေရောက်တာလေအဲ့တော့ဒီလွတ်တော်အမတ်ကောင်မလေးတွေဟာဆာအခုကြတော့ဟိုသူတို့က Democratic Party ကိုယုံကြည်လို့ဝင်ခဲ့ကြပြီမဲ့ဟလာအမတ်ဖြစ်လာခဲ့ကြပြီမဲ့တကယ်တကယ်ကြတော့ Biden နဲ့ Harris ကဒီဟာကိုရအောင်မလုပ်နိုင်ခဲ့ဘူးเนาะဆက်ပြီးလက်နက်တွေရောင်းနေရပေါ့ဒါသူတို့ခံစားချက်တွေအဲ့တော့သူတို့ကကြဘာပြက်လဲဆိုတော့ Kamala Harris ကို endorse မလုပ်တော့သူတို့ခက်ခွာခွာပဲနေကြတာပေါ့နော်မဲပေးဖို့တော့သူတို့တိုက်တွန်းနေတယ်ပေါ့သူတို့ community ကိုအဲ့တော့ဟိုဂျာနဲ့ Muslim Arab Muslim leader တွေကဟို Trump ကို endorse လုပ်တယ်သူတို့ရဲ့မျှော်လင့်ချက်ကကြာသူတို့သိတော့သိပါတယ်ဒီ party နှစ်ခုလုံးဟာဒီအထက်လေပိုင်းနဲ့ပတ်သက်ရင်အထူးထူတော့အထူးထူပါပဲဒါပေမဲ့တစုံတရာများ Trump ကိုပြောလို့ရမလားပေါ့ဒုတိယတစ်ချက်မှာပြောတာဘာဖြစ်လဲဆိုတော့ငါတို့ကဒီ Michigan မှာ Detroit လို့ဘာလို့တဝိုင်းမှာဖြစ်နေတဲ့ပြဿနာ Dear Bond လို့ပေါ့နော်ဒီနေရာတွေမှာဖြစ်နေတဲ့ပြဿနာတွေကို Biden တို့ပြောတဲ့အခါမှာသူတို့လာမတွေ့ဘူးအဲ့တော့ Trump ကိုပြောလိုက်တဲ့အချိန်ကျတော့နောက်ရချက်ချင်းလာတွေ့တယ်ပေါ့အဲ့တော့သူကနည်းနည်းဒီလိုရစီပွားရေးမှာဆိုတော့ဒီလိုရမယ်ထင်လို့ငါတို့သူ့ကို introduce လုပ်တာပေါ့ဒါက Mexican community ရဲ့အပြောင်းလဲပေါ့နော်အဲ့တော့ဒီ Arab Muslim တွေရဲ့မဲဟာဘယ်လောက်ထိ impact ဖြစ်မလဲဒီလိုပြောင်းရွှေ့မှုဟာဒါကျွန်တော်တို့ရွေးကောက်ပွဲနေ့မှာကြည့်ရမှာပေါ့နော်ဒါက Arab Muslim တွေရဲ့အပိုင်းဒုတိယအုပ်စုတစ်ခုသွားကြည့်အောင်လက်တင်လိုဟိုစကားပြောတဲ့သူတွေပေါ့နော်လက်တင်လိုစကားပြောတဲ့သူကဒါအမျိုးမျိုးပြန်လာခုနပြောတဲ့ပေါ်တူရီကိုတွေပါမယ်မက္ကဆီကန်တို့ကိုလံဘီယာတို့နောက်တစ်ခါကျူဘန်တို့ဒီနေရာတွေအကုန်လုံးကလက်တင်စကားပြောတဲ့သူပေါ့ကျွန်တော်ဆောက်အမေရိကနောက်တစ်ခါကာရီဘီယံတို့ဘာတို့အိုက်တဝိုက်ကဟာတွေပေါ့နော်ပန်ဆန်ဘေးနီးယားဆိုကျွန်တော်ထင်ပါတယ်တော်တော်ရေးကြည့်တယ်ပန်ဆန်ဘေးနီးယားရဲ့အင်အားကပေါ်တူရီကို5သိန်းလောက်ရှိတာ ਉਹ သူတို့ရဲ့ဒေါ်လာကအရင်ရှေ့ရောက်မလားဒါမှမဟုတ်လက်ရှိကြုံနေရတဲ့စီဝါရီလူငွေအချက်တဲကိုပဲဦးစားပေးမလားဆိုတဲ့ပုံမှာမဲခွဲမှာပေါ့နော်ပန်ဆန်ဗေးနီးယားနော့ကိုရိုင်းနာအဂျော်ဂျီယာအနီဗာရာပေါ့နော်ဂျေလိုတို့ကလည်းဒါကိုအာဆွန်ကွန်ဆိုက်သူတို့ကြိုးစားနေကြတာပေါ့နော်ဒါကလက်တင်တို့လက်တင်တို့ထဲမှာကထပ်ကွဲသေးရယ်နော်ဒါကပေါ်တူရီကိုအပိုင်းကိုပဲပြောသေးတာဥမာဖလော်ရီဒါကကျူးပန်းနေဆိုရင်သူတို့ကကြာရှင်းတယ်သူတို့ကအိုဘားမားတို့ဘာတို့ငကူတွေကသူတို့လက်မခံဟိုကျူးပန်းပြည်ပြည်တော်တော်များပေါ့နော်နောက်မျိုးဆက်ကဘာဖြစ်လို့လဲလို့ကျွန်တော်တို့လေးလာကြည့်တဲ့အခါမှာဥပမာအိုဘားမားလက်ထက်တုန်းကပြောတယ်တဲ့ငါတို့ကျူဘာအာဏာရှင်အစိုးရစီကထွက်ပြေးလာတဲ့သူတွေဆိုရင် तू က wet food policy လို့ခေါ်တာပေါ့ရေစုံနေတဲ့ခြေထောက်တွေကိုငါတို့လက်မခံဘူးအပေါ်ကတရားဝင်လာတဲ့သူမှာပဲလက်ခံမယ်ဆိုတော့သူတို့ဒေါ်လာထွက်လာတကယ်တမ်းကကျူဘာအာဏာရှင်တွေစီကထွက်ပြေးဖို့ဆိုတာပင်လယ်ကိုရေချောင်းကနေကူးပြီးမှလာတာလीလာတဲ့အတွက်ဟလာရေစုံမှာပေါ့ဒီရေစုံမဲ့ကိစ္စကြီးကိုလက်မခံဘူးဆိုတော့ဒါအိုဘားမားမလိမ့်တပတ်လောက်တာပေါ့အဲ့တော့သူတို့ကဘာဖြစ်လဲဆိုတော့သူတို့ကကြတော့ Republican Party ဘက်ကိုငကိုတွေကရိမ့်သွားကြတာပေါ့เนาะအခု UFC မှာထိုးနေတဲ့ဟို Champion ဘောတွေပါတက်ထိုးတဲ့ကောင်တွေကဆိုသူတို့ကဟို Trump supporter တွေဖြစ်လာကြတာပေါ့เนาะဒါတောက်လျှောက် Letter Havana တို့အဲဒီ Miami နားတဝိုက်ကိုသွားရင်တွေ့ပါလိမ့်မယ်အဲ့ဒါတဝိုက်ကအကုန်လုံးဟာဒါ Republican ရိမ့်နေပေါ့เนาะအဲ့တော့ဟိုဒေသဆိုင်ရာတွေမှာရိမ့်နေကြတာပေါ့ Swing State တွေမှာ Arizona ဆိုကြည့်လိုက်ရင် Arizona ဘက်ကကြတယ်သူတို့ကဘာစိုးရင်လဲဆိုဟိုဘက်ကတရမဝင်ဝင်လာတဲ့သူတွေကိုစိုးရင်တာဟုတ်အဲ့တော့လာကြတာကတော့ South America အာလူတွေကျန်လာကြတာပဲเนาะဒါပေမဲ့သူတို့ကငါတို့ကတရားဝင်လာတယ်ဒီနိုင်ငံမှာအခွင့်အရေးပေးထားတယ်ဟိုတရားမဝင်ဝင်လာတဲ့သူတွေမှာငါတို့ကအဲ့နိုင်ငံမှာနေခဲ့တာ
ရာဇဝတ်ခိုင်းရကောင်တွေအများကြီးပဲဒီလိုလူတွေကိုငါတို့လက်ခံလို့မဖြစ်ဘူးသူတို့ချင်းချင်းမာတောင်အဲ့လိုစိုးရိမ်မှုတွေရှိတယ်ဟိုကျွန်တော်ပြောတာလူပြူတွေကနေလက်တင်အမေရိကစကားပြောတဲ့သူတို့လက်မခံတာမဟုတ်ဘူးဖြစ်နေတဲ့ပြဿနာကသူတို့ချင်းလဲစိုးရိမ်မှုတွေရှိတယ်ဟိုအရီဇိုနာတို့ကျွန်တော်တို့အခုဖလော်ရီဒါတို့ဘာလို့ဆိုတာဖလော်ရီဒါဆိုမိုင်အာမီဆိုတာလုံးဝလက်တင်မျိုးလို့ဖြစ်နေတာပါเนาะဒီလိုနေရာတွေမှာအစခုနပြောတဲ့သူတို့ချင်းပြန်စိုးရိမ်မှုတွေရှိတယ်ပေါ့เนาะဒါကလက်တင်တို့ group နဲ့ပတ်သက်ပြီးပြောထားပေါ့နောက်တစ်ခါဂျူးပေါ့เนาะအခုဂျူးဆိုကျွန်တော်တို့နာတဝိုက်တို့နောက်တစ်ခါပန်ဆာဗေးနီးယားဆိုတာဂျူးရင်ဟာကောင်းတဲ့နေရာတွေနောက်နယူးယောက်ဘရိုကလင်တို့ဘာလို့ပေါ့เนาะဒါနယူးယောက်ကတော့ထားတော့နယူးယောက်ကဒီမိုကရက်စတိတ်ဒီမိုကရက်လင်းစတိတ်တွေပေါ့เนาะခုနပြောတဲ့အထက်ကဆွင်းစတိတ်ပန်ဆာဗေးနီးယားဆိုဂျူးဘုတ်တွေပေါ့เนาะဂျူးမဲရီယာဘယ်ဟူသွားမလဲအဲ့တော့ဟိုတနေ့ကဆိုရင်အဲ့လိုဂျူးအမျိုးသမီးတွေပြောတာတွေဆိုအဲစိတ်ဝင်စားဖို့ကောင်းတယ်သူတို့ကငကိုတုံးကဒီပုံမှန်အဖြစ်ပန်ဆာဗေးနီးယားဟာဟိုဘိုင်းလန်လက်ထက်အမှလည်းယူကဒီမိုကရက်တစ်ပါတီဘက်ကိုရဲနေတာ။ဒါပေမဲ့ဒီဂါဇာကမ်းမြောင်မှာဖြစ်နေတဲ့ပြဿနာသူကဘိုင်းလန်တို့ဟဲရစ်တို့ကသူတို့အစ္စရေးဘက်ကနေပြပြသားမလုပ်ဘူး။လက်နက်တော့ထောက်ပံ့ပါရဲ့။ဒါပေမဲ့ဟမတ်စ်ကိုချဖို့ကြတော့ဟိုပြပြသားမလုပ်ဘူး။နောက်တစ်ခါဟိုနာတန်ယာဟုကိုဖိအားပေးတယ်။အဲသူတို့အမြင်ကကြလဲဒီလိုလေးကိုအဲ့တော့ဒီအပေါ်မှာလည်းဟိုကွဲကြအောင်ပါပဲ။ဂျူးမှာလည်းဟိုလက်ရရင်းเนาะအဆုံရောက်လက်ရရင်းရှိတယ်လို့လဝဲရင်းနေလည်းရှိကြတာကို progressive library လည်းရှိကြတာအဲ့တော့ဒီမဲတွေဟာအရင်လိုဘယ်ဘက်အားတာမလဲဆိုတာခံမလို့မရအောင်မဲကကွဲသွားတာကိုနော်အဲ့တော့မဲကွဲတဲ့ဟာအပေါ်မှာကမလာဟဲရစ်ရောဘိုင်နာရောကပန်ဆာဗေးနီးယားကိုပတ်စံအများကြီးအကုန်ခံရပြီခဏခဏသူတို့သွားပြီး campaign လုပ်ကြတာအဓိကဂျူးမဲတွေကိုသူတို့ရအောင်ဆွဲကြတာပေါ့နော်အဲ့တော့စိတ်ဝင်စားဖို့ကောင်းပါတယ်ရွေးကောက်ပွဲဟုတ်ကဲ့အဲ့တော့ဟိုရွှေပြောင်းလာတဲ့ကုနာဂျူးတွေမွတ်စလင်တွေနောက်လက်တင်လူမျိုးတွေပေါ့နော်သူတို့ရဲ့ swing state မှာစီးရဲမဲတွေဟာဘယ်ဘက်ကိုအားတာမလဲပေါ့မူတည်ပြီးတော့တစုံတရာအဆုံးဖြတ်ဖြစ်နေတယ်တော်တော်လေးဟိုစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်ပြီအဲ့တော့အခုသိလို့တာကဟိုဘဒူနိုင်မလဲဆိုတာကျွန်တော်ကဒီနေ့ဒီအစည်းအဝေးမှာပြောမှာပေါ့အဲ့တော့ကျွန်တော်တို့ကြိုတင်စစ်တမ်းတွေဟာအခုနောက်ဆုံးအဖြစ်အပျက်နဲ့ဘလို့မျိုးပြလဲဗျသူမသာကိုမသာပဲလားအဲ့ဒီဟာလည်းသိလို့ပါတယ်အဲ့တော့ပူကတော့ခုနပြောလို့ပေါ့ဟိုလဝဲရင်းနဲ့မီဒီယာတွေဘက်ကစစ်တမ်းအရာကြည့်မယ်ဆိုလဲ CNN တို့ဘာလို့ပေါ့နော်အဲ့ဒီဘက်ကကြည့်မယ်ဆိုတော့လဲဟို Harris နိုင်တယ်1.2 point အဲ့လိုမျိုးတွေပေါ့နော်အော်ဒီဘက်ကဟလာ Fox တို့ဘာလို့ Trump supporter တွေဘက်ကကြည့်မယ်ဆိုတော့လဲ Trump ကနိုင်နေတယ်ဟလာဘလို့အဲ့လိုတွေပေါ့တကယ်တော့သိကြတာတခုကတော့ဒီစစ်တမ်းနေတာမပြတ်ကြဟိုဒါတော့တော်ထူကြတဲ့ဟာပေါ့နော်အရင်တုန်းကဆိုရင်ဥမာ Hillary တို့ဘာလို့တုန်းကဆိုရင်ဟို 6.7 point အဲ့လိုတွေပြတ်ကြတာနော် Biden တို့တုန်းကဆိုလဲဥမာ Pan Sam Media ဆို 7.8 အဲ့ပြတ်ကြတယ်အဲ့တကယ်တကယ်ထွက်လာတော့ကြတော့1 point တော့မရှိဘူးအဲ့လိုမျိုးတွေပေါ့နော်အဲ့တော့ဒီစစ်တမ်းတွေကလည်းဟိုယုံလို့ရလားဆိုတော့လည်း 100% ယုံလို့မရပါဘူးအားလုံးကတာယာတာယာကိုဖြစ်ချင်တာတွေနဲ့ story တွေလုပ်နေကြတာပါနော်အဲ့တော့ဒီစစ်တမ်းတွေပေါ်မှာယုံလို့မရဘူးခုနပြောသူအရင်တုန်းကလို Trump ကိုဟိုအထင်သေးပြီးတော့တွက်ချက်တာဖြစ်နိုင်တယ်လို့တစ်ဖက်ကလည်း Kamala Harris ကိုအထင်သေးပြီးတွက်ချက်တာလည်းဖြစ်နိုင်တယ်ကျွန်တော်ခုနပြောသူပေါ့နော်ဒီရွေးကောက်ပွဲကဒီတစ်ခါစိတ်ဝင်စားဖို့ကောင်းတာနပ်ပလုံးအုပ်စုတွေဟာတက်တက်ကြွကြွကိုမဲပေးနေကြတော့အဲကျွန်တော်ဆိုဒီရွေးကောက်ပွဲဟာပေးတဲ့နေရာလေးဆိုကျွန်တော်နေခင်းနေဆိုအဲလက်လက်ပတ်ပြီးကြည့်နေလူတွေကိုလိုက်ကြည့်နေတော့ဘလူတွေဟိုကဖြစ်ကြလဲဆိုတော့အားလုံးကနှစ်ဖက်လုံးမှာဟိုတနာဖို့လဲကောင်းတာစိုးရိမ်မှုတွေရှိကြတယ်နှစ်ဖက်လုံးမှာဟိုထရန့်ဆပ်ပอร์တာတွေဘက်ကလည်းကြည့်လိုက်တော့လဲစီဝါကြီးကဒီတိုင်းဆက်သွားမယ်ဆိုရင်ငါတို့မခံနိုင်ဘူးငါတို့ချက်တဲနေတယ်ဒီအကြောင်းပြချက်တွေနဲ့ပေါ့ကမလာဟဲရစ်ဆပ်ပอร์တာဘက်ကလည်းကြည့်လိုက်မယ်ဆိုရင်ထရန့်ဟာအလိုပဲအရင်လိုမတည်နေအောင်လုံးမာလာငါတို့ရဲ့ abortion right တွေကဘယ်လိုလဲဒီလိုစိုးရိမ်မှုတွေနဲ့ပေါ့နော်နှစ်ဖက်လုံးကစိုးရိမ်မှုတွေနဲ့ဆိုတော့ဟိုဒီဟာကိုထိမ့်ထိမ့်သိမ့်သိမ့်နဲ့ပြောပြီးတော့ညင်ညွတ်ရေးနဲ့ငြိမ်းချမ်းရေးကိုပြောပြီးတော့မဲဆွယ်ကြမယ်ရလိုက်ပြင်လဲတယောက်နဲ့တယောက်အဲ့လိုပေါ့လေနေမငှဆတက်ထောင်ပေါင်းနဲ့မပြောကြပဲနဲ့ညင်ညွတ်ရေးကိုရှေ့ရှုပြောတာအမေရိကန်နာကတ်ပိုကောင်းမထင်ဘူးဟောအဲ့တော့နောက်တစ်ခုကနိုင်ငံခြားရေး policy ပေါ့နော်အဲ့တော့ဒီရွေးကောက်ပွဲကကျွန်တော်အမေရိကန် policy အပြင်ကိုကျွန်တော်နားလည်တာဒါကမ္ဘာ policy ကိုချမှတ်ပါဘူးနော်နိုင်ဝါတဲ့တမရကသူ့ရဲ့ executive power နဲ့ပေါ့နော်ဆိုတော့အခုအရေးကြီးနေတာကမ္ဘာမှာအခုကယူကရိန်းရှိတယ်ယူကရိန်းစစ်ပွဲကိစ္စရှိတယ်ဂရိတ်မပြတ်သေးဘူးအခုဖြစ်လာတဲ့အရှေ့လက်ပိုင်းမှာနော်ကျွန်တော် Hamas နဲ့ Lebanon မှာအကြီးကြီးတော်တော်လေးတည်ပြီးတောင်းနဲ့ချီတည်နေကြပြီအဲ့တော့နောက်တစ်ခုကအခုက Taiwan ကိစ္စဒါကလည်းအနောက်အုပ်စုကတရုတ်ကိုလုံးဝဖိအားပေးနေတယ်ဆိုတော့ဒီ၃ခုပေါ့နော်နောက်တစ်ခုကြံသေးတာကအခုမြောက်ကိုရီးယားမြောက်ကိုရီးယားယူကရိန်းကိုတပ်ဖွဲ့တွေစစ်လွတ်ပြီးသူ့အနေနဲ့လည်းဒါနျူကလ িয়ার ဟိုထိပ်ဖူးတက်နိုင်တဲ့တိုက်ချင်းဖြစ်တာအကြီးဆုံးလို့ပြောတဲ့ဒီဒုံးကျူစမ်းသက်ပြီရုရှားကလည်းဒါအဲ့လိုပဲအလားတန်တူစမ်းသက်တာလေဆိုအခြေအနေတည်းအဲ့လိုဖြစ်နေတော့ဟိုထရန့်တက်ရင်ပဲဖြစ်ဖြစ်ကမလာဟာရစ်တက်ရင်ပဲဖြစ်ဖြစ်အဲ့ဒီကမ္ဘာအရေးခင်းနေတည်ငြိမ်ဖြစ်ဖို့အတွက်ဆိုရင်
ဘယ်သူကပို့လောက်ပေးနိုင်မထင်လဲအဲ့ဒီပို့လဲကိုအောင်ဘယ်လိုသုံးသပ်မိလဲဗျာဒီလိုပေါ့ဒါကကြတော့ဟိုကျွန်တော်ပြောခြင်းဆိုဘာသာရရောက်လာပေါ့နော်ကျွန်တော်တို့ကအထူးသဖြင့် national security နဲ့political economy ကိုပို့အချင်းကကြတာဟုတ်နောက်ခုနကကျွန်တော်တို့ပြောနေတဲ့ latin လိုဘုတ်တွေ jew ဘုတ်တွေနိုင်ငံတွင်းမှာဖြစ်နာတွေကဒါ domestic policy ပေါ့အခုကကျွန်တော်တို့က foreign policy ဒါကျွန်တော်တို့အာတန်တဲ့ဘက်ကိုပြောရမယ်ဆိုရင်ဒီ Republican တွေဘက်ကပြောတာပေါ့နော် Republican တွေဘက်ကပြောတာကြတော့လေပင်တွေ့လားတရုတ်တို့ရုရှားတို့ North Korea တို့ကိုကြီးလိုက်သူတို့ကိုကြီးလိုက်ရင် Democratic အစိုးရလက်ထက်တိုင်းမှာဒီကောင်တွေဝင်ပြီးတော့အားဆန်းကြတယ်ပေါ့နော်ဥပမာ Obama လက်ထက်2014မှာရုရှားက Crimea ကိုစတင်တယ်နော်အဲ့လိုမျိုးတွေပေါ့ Now North Korea ကိစ္စကိုကြီးလိုက် North Korea ကို Constructive Engagement နဲ့ Clinton လက်ထက်တည်းကဘီလီယံနဲ့ချီပြီးပတ်စံနေပေးခဲ့တာလေ Nuclear လက်နက်ဒီမလုပ်ဖို့ဒီ aggressive ဖြစ်တဲ့အားရို့သူပြုတ်ပြောင်းလဲဖို့တော့ချင်းကတ်တာပဲဒါပေမဲ့အချိန်တန်တော့လဲနော့ကိုရီးယားအာသူ့မဟာမိတ်နဲ့သူဖွဲ့ပြီးတော့အားဆန်းတာပဲလीအခုဆိုရင်ဒါသူရုရှားနဲ့လက်တွဲမယ်အာဒီလိုတွေပြောတာတာဟုတ်เนาะနောက်တစ်ခါဟိုဘိုင်းနန်ဆိုးရလက်ထက်မှာတာလီဘန်တွေကတိုက်တယ်ဟိုအာဖဂန်နစ္စတန်ကိုထားခဲ့ရတယ်ဒီဘိုင်းနန်ဆိုးရလက်ထက်မှာပဲ2021မှာပဲယူကရိန်းကိုဝင်သိမ်းတယ်เนาะအဲ့တော့ဒီ Republican တွေဘက်ကထောက်ပြနေရတယ်တွေ့လားငါတို့ Republican တွေတုန်းကဆိုရင်ဒီကောင်တွေမလုပ်ရဘူးဒါမျိုးတွေမလုပ်ရဘူးဒါမျိုးလုပ်လို့မပြောင်းဒါကြောင့်မလို့ strong leader ကဲခိုင်ပါတဲ့ခေါင်းဆောင်လို့ရမယ်ဒီဟိုဟာတွေကပျော်လွန်နေပေါ့เนาะဘယ်သူမှလည်း respect မရှိကြဘူးအာ democratic တွေကပေါ့ပျော်လွန်နေပေါ့เนาะအဲ့တော့ democratic တွေရဲ့ idea ကကြတော့လေဘာလဲဆိုတော့သူက liberal internationalism ပေါ့เนาะ liberal ဝါဒကို international ကိုဖျက်မယ်ဆိုတဲ့ဟာ ਨੇ သူကဝင်ပြီး engage လုပ်တာ ਉਹ အဲ့တော့ဝင်ပြီးတော့ engage လုပ်တော့လုပ်တယ်ဒါပေမဲ့အခုထိလက်စစ်ပွဲတွေကမပြီးဘူးအဲ့တော့စစ်ပွဲတွေကပြန်တဲ့ပြန်လာတယ်ကျွန်တော်ထင်ပါတယ်တရုတ်တို့ဘာလို့ကလဲဒီရွက်ောက်ပွဲဘယ်သူနိုင်မလဲဆိုတဲ့အပေါ်မှာကြည့်ပြီးတော့ထိုင်ဝမ်ကိုတိုက်တာတွေပါတယ်ကသူအားဆန်းကြပါဘူးအခုကိုကျွန်တော်ထင်တယ်အခုတာနောက်ဆုံးကြတာဆိုအီရန်ဆိုရင်ရွေးကောက်ပွဲမတိုင်ခင်တည့်ရမှာဒါမှမဟုတ်ရွေးကောက်ပွဲနေမှာအစ္စရေးကိုတိုက်ခိုက်လိမ့်မယ်ဟောဒီသတင်းထောက်လိုင်းရေပို့တွေကလာနေပြီအဲ့တော့သူတို့ကလည်းအမေရိကန်ပြည်ထောင်စုကိုပလေးနေတာပဲအမေရိကန်ပြည်ထောင်စုမှာပြည်တွင်းရေးဒိုမက်စတစ်မှာအုပ်စုနှစ်စုကကွဲပြီးအကွဲပြဲတွေဖြစ်နေလို့ပဲနိုင်ငံတကာကလည်းအမေရိကန်ပြည်ထောင်စုကိုပြန်ပရက်ရှာပေးနေတာပေါ့နော်တွေးလို့ဆန်းတာပေါ့မင်းတို့ငါတို့ကိုဘယ်လိုတုံ့ပြန်မလဲအဲ့တော့ဘသူကဘယ်လိုတုံ့ပြန်မလဲဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ကနိုင်ငံတကာလုံခြုံရေးနဲ့ခုနပြောတဲ့ national security ကိုယူကြတာဟုတ်အဲ့တော့ခုနကဟိုရွေးကောက်ပွဲပြီးတည်ငြိမ်မလဲဆိုတော့ပြန်သွားကြင်ပါလေအဲ့တော့ဟို2020တုန်းကတော့ဒါ capital ကိုဝင်စီးတဲ့အထိကိုဖြစ်သွားတာပေါ့နော်မဲမတမမှုတွေရှိတယ်ဆွဆွဲတယ် capital ဝင်စီးတယ်တော်ကိုရုပ်ပြက်စင်းမဲ့ဖြစ်ခဲ့တယ်အဲ့တော့ဒီတစ်ခေါက်မှာဟိုခုနကမိုးဝင်းပြောတယ်အာနှစ်ဖက်လုံးကတော့စိုးရိမ်နေကြတယ်အဲ့တော့မဲမတမမှုတွေရောဟိုရှိနိုင်လားကြီးကြီးမားမားဒါမှမဟုတ်အခုလိုမျိုးတစ်ဖက်ဖက်ကနိုင်သွားတဲ့အခါမှာအသာတကြီးရွေးကောက်ပွဲအာဏာလွှဲပြောင်းမှုရောဖြစ်နိုင်လားတည်တည်ငြိမ်ငြိမ်နဲ့အပြောင်းအလဲဖြစ်နိုင်လားအဲ့ဒီပေါ်ကိုဘယ်လိုမျိုးတွေ့ရလဲလားအဲ့ဒါကတော့ကျွန်တော်ကဟိုနှစ်ဖက်လုံးရဲ့စိတ်ထဲမှာဟိုဝင်ကြည့်တာမဟုတ်တော့ကျွန်တော်ကတော့ဟိုလိုဘေးနဲ့ဟောသလိုဟောလို့တော့မရဘူးပေါ့နော်ဒါပေမဲ့သေချာတာတစ်ခုကကျွန်တော်ထင်ပါတယ် law enforcement တွေပေါ့နော်ဒီအကုန်လုံးဟာပို့ပြီးတော့ဟိုတကယ်ကိုစနစ်တကျပြင်လာကြတာပေါ့ဒီလိုအဖြစ်အပျက်တွေမဖြစ်ဖို့ဟိုကျွန်တော်ထင်ပါတယ်ဒီရွေးကောက်ပွဲကအားလုံးကတက်တက်ကြွကြွတော့လုပ်ကြတယ်ခုနပြည်တွင်းစစ်ဖြစ်ဖို့လို့စိုးစိုးဝါးဝါးဖြစ်ဖို့ဆိုတာတွေကတော့အဲ့ဒီအထိတော့မရအောင်တော့အားလုံးကတားကြပါပါ။ဘာလို့ဆိုအမေရိကန်ပြည်ထောင်စုမှာပထမတစ်ချိန်မှာအမားတစ်ခုရှိခဲ့တယ်ဆိုရင်ဒီအမားဒုတိယချိန်ထပ်မဖြစ်အောင်ပို့ပြီးတော့သူတို့ကကယ်ဆယ်တယ်။ဒါအမေရိကန်ပြည်ထောင်စုမှာမဟုတ်ဘူး။အနောက်နိုင်ငံတွေနဲ့အင်အားကြီး advanced country တွေပေါ့နော်။အဲ့ဒီနိုင်ငံတွေကသူကပို့ပြီးတော့ပြင်ဆင်မှုလုပ်တယ်ဗျာ။ဟိုသင်ခန်းစာတွေယူကြတယ်။အဲ့ဒီအတွက်တော့ကျွန်တော်ကတော့တော့ထွေထူသိမ့်မပူပါဘူး။ဟိုအကွဲပြဲရတော့ဒါအမေရိကန်ရဲ့နေချာရအတွေးခေါ်တိုက်ပွဲတွေကတူမမတူတာကိုရှိနေကြမှာနောက်တစ်ခုကကျွန်တော်တို့ Trump 2016မှာသူအနိုင်ရတော့ကဒီ Trump နိုင်အောင် Russia social media နေပြီးတော့ဟိုလှုံ့ဆော်မှုတွေအကြီးကျယ်လုပ်တယ်လို့ကျွန်တော်တို့ဒါသတင်းတွေပေါက်ကြားလာတယ်ပေါ့နော်ဆိုတော့အခု social media ခန့်ကန်တာရောအခုရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ effect တွေရှိလာဟိုထင်းထင်းသိမ့်သိမ့်ရှိလာအဲ့ဒီပေါ်ကိုဘယ်လိုမြင်ရလဲအော်ရှိမှာပါ social media တော့ဟိုထုံးစံတိုင်းပဲခုနပြောလို့ဟိုလက်ရာ media ပဲကြီးကြီးလက်ဝဲဘက်ကဟာတွေပဲကြီးကြီးနော်ဥပမာအမားတစ်ချက်တွေ့မှာဆိုအမားတခုပေါ်မှာအခြေပြုပြီးတော့ကြံတဲ့ဟိုလှုပ်ကြံသတင်းတွေလည်းလှုပ်ကြတာပဲပေါ့ဥမာတခုပြောပြမယ်ဆိုရင်2016တုန်းကဆိုရင်ဟာလာတချို့ဟိုဟောလိဝုဒ်မင်းသားမင်းသမီးတွေက Trump တာနိုင်လို့ကတော့ငါတို့ကအမေရိကန်ပြည်ထောင်စုကထွက်သွားမယ်လို့ဘာလို့ဒါမျိုးတွေဖြွားကြတာပေါ့တချို့မင်းသားမင်းသမီးတွေကအဲ့ဒါတွေမပြောဘဲနဲ့ဟိုဖြွားပေးတာပေါ့ဗျာဒါမဲ့တချို့ပြောတဲ့သူတွေရှိတယ်ဥမာ Samuel L. Jackson လို့ဒီလူတွေဆိုရင်အာဒီကောင်တာနိုင်လို့ကတော့သူတို့ဆိုစိုးစိုးဝါးဝါးထိတုံးတာလေဒီ motherfucker တာနိုင်လို့ကတော့ငါအာဖရိကပဲပြောင်းတော့မယ်ဆိုတကယ်တကယ်နိုင်တော့ကြမပြောင်းဘာဒီလိုတွေပေါ့အခုထိလည်းအဲ့ဒါတွေကိုပြန်ပြီးတော့ထောက်ပြဟာသလုပ်ကြပေါ့တစ်ဖက်မှာလည်းအဲ့လိုပါပဲ Harris Stobeck ကနည်းနည်းလေးဟ
ဟိုစကားပြောတစ်ချက်မှားတယ်ဆိုရင်မဟုတ်တာတွေရောဟုတ်တာတွေရောအကုန်လုံးဖွာပြီးတော့ဒီဘက်က brand board တို့ဘာတို့ဒီလက်ရမီဒီယာတွေကလည်းလောက်ကြတာပဲအဲ့တော့ဟိုဘာခေါ်မလဲဆိုတော့အချုပ်ပြောရင်များဟိုတခါတော့ကဟို basketball player Kobe Bryant ပြောတာကိုကြိုက်တယ်အဲ့တော့ basketball ကစားကြတယ်ဗျကစားကြရင်ကလေလူတွေ foul တွေထိကြအထုတ်ခံရအနီးကပ်တွေပြအဲ့လိုမျိုးဖြစ်ကြတာပေါ့နော်ဟိုဖြစ်ကြတော့သူကဘာပြောလဲဆိုတော့ငါတို့ကတကယ်တမ်းကျတော့အပြင်မှာလူကောင်းတွေပါပေါ့ငါတို့ဒါပေမဲ့ဒါပြိုင်ပွဲဆိုတော့နိုင်ငံစောတွေရှိမယ်ဟိုတယောက်နဲ့တယောက်တော်မီတိုင်မီခြားကြတာရှိမှာပေါ့နော်တကယ်တကယ်ကျတော့ပြန်ပြီးတော့ professional ဆန်ဆန်ဟိုနေဖို့လိုရပေါ့နော်အဲအဲ့လိုမျိုးနေဖို့ဆိုတော့အခုတော့နိုင်ငံရေးသမားတွေလည်းကျွန်တော်ထင်ပါတယ်အဲ့ NBA တို့ UFC တို့ဒီလိုလုပ်တဲ့ဟာတွေကိုဟိုအတူယူနေတာပေါ့နိုင်ငံရေးသမားတွေအရှုံးနဲ့ဆိုလဲအရှုံးကိုလက်ခံရမယ်ရင်းချေချေပဲကျွန်တော်တို့တယောက်နဲ့တယောက်လက်ဆွဲလို့ဆက်ဒီလိုအလေးထားရှိရင်ကောင်းတာပေါ့နော်ခုနပြောသလိုပေါ့ကိုမနိုင်ဘူး concrete wine mail တို့ဘာတို့ဝင်စည်းတာလဲဆိုတော့ဒါတွေက American Democracy မှာရုပ်ပြက်ပါအဲ့တော့နိုင်ငံတကာကမ္ဘာခေါင်းဆောင်တွေအနေနဲ့ရော American ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့သူတို့ပေါ်ပေါ်တင်တင် endorse လုပ်တာမျိုးထုတ်ပြောတာမျိုးမှတ်ချက်ပေးတာမျိုးရောရှိလား true ကြကြအဲ့လိုကတော့တိတ်မရှိပါဘူးအဲ့လိုကတော့တိတ်မရှိဘူးသူတို့စိုးရိမ်တာတွေတော့ရှိတာပေါ့ဗျာစိုးရိမ်တာတွေပြောတာတွေတော့ရှိမှာပေါ့ဥမာဥရောပသမဂ္ဂတို့ဘာတို့ချို့ဟလာသူတွေဆိုရင်ဥမာ Trump နိုင်ရင်ငါတို့ရဲ့ဒါနာရေးစက်တာတွေပါလေဟိုပြဿနာတွေရှိနိုင်တဲ့ဟာတွေပေါ့လေမာကတ်တွေဒါလည်းဟိုစိုးရင်စရာပဲဟိုဘာဖြစ်လို့ဆိုတော့ဟို Trump ကကြတော့ခုနပြောလို့သူစလာတယ်ကနေတူ200ခိုင်နှုန်းထည့်ရမယ်ဒီလိုငွေညစ်တာနဲ့စလာတာဟိုဒါကလည်းအမေရိကန်တွေဘက်ကကြည့်တော့မှန်တယ်လေဥရောပရဲ့ security ကြတော့ငါတို့နေတူကအမေရိကန်ဥဆောင်ပြီးလုပ်နေရတယ်ပတ်စံကြတော့မင်းတို့ကမထည့်ဘူးမင်းတို့လည်းပတ်စံထည့်မှရမယ်ဒါဒီလိုပေါ့ဒါပေမဲ့ तू အမုန်းခံပြီးပြောခဲ့တာဘာအတွက်ကောင်းလဲဆိုဘိုင်းလာလက်ထက်မှာကြတော့အဲ့ဒါတွေထည့်လာရတယ်လေဟိုနောက်တစ်ခုခုနပြောတဲ့ NATO ကိုဘယ်လောက်ထိဆက်အင်အားချဲ့မလဲအဲဆိုတဲ့ကိစ္စတွေမှာတယောက်နဲ့တယောက်အမြင်မတူကြဘူးပေါ့ခုနပြောတဲ့ Ukraine စစ်ပွဲမှာ NATO ကဘယ်လောက်ထိပါမလဲဆက်ပါမလဲဆိုတာကိုဟို Trump ကသိကြတယ်အဲ့လောက်ထိလည်းပတ်စံကုန်ခံပါမှာမဟုတ်ဘူးအဲ Democratic ကကြတော့ပါမယ်အဲ့တော့တစ်ဖက်ကလည်းထောက်ပြတာဟုတ်ပြီအဲ့လိုဆက်ပါတာဟုတ်တယ်တကယ်နိုင်ပါလားအဲ့ဒါကျွန်တော်ဆိုရင် Ukraine ကိစ္စနဲ့ပတ်သက်ပြီးအမြင်ပြောပါတယ်ဥပမာ Ukraine ဆိုရင် Russia ကိုချမှာဆိုပြချကျွန်တော်တို့အရင်တော့က Neo Conservative Line မျိုးနော်အပြချမယ်ဆိုရင်Ukraine ကို NATO ထဲဝင်လိုက်ဝင်ခွင့်ပေးလိုက်ပေးလိုက်ပြီးချလိုက်ရုရှားကို NATO နဲ့တည်ပြီးစစ်ကောလိုက်အဲ့လိုမလုပ်ဘူးခုနပြောတဲ့ Ukraine ကိုပဲတိုက်ဆိုပြီးနောက်ကနေပဲလက်နက်တွေပြီးပေးရင်ကနေမနိုင်တဲ့အခါကျစစ်ပွဲကကြာလာတာကိုကြာလာတဲ့အခါကျတော့ဘာဖြစ်လဲဆိုလက်နက်ရောင်းတဲ့လက်နက်ထုတ်လုပ်တဲ့ကုမ္ပဏီတွေပဲချမ်းသာတယ် Ukraine လည်းတန်းချီပြီးတော့ဒုက္ခသည်တွေဖြစ်လဲရုရှားရော American တွေရောအကုန်စီးပွားရေးကတစားစားထိလာကြတယ်တစ်ကဘာလုံးကိုထိလာတယ်ဒီနေ့ inflation လို့ခေါ်တဲ့ငွေကြေးပေါင်းပွားမှုဆိုတာဒီစစ်ပွဲတွေအကြောင်းဖြစ်တဲ့ပြဿနာတွေလीစစ်ပွဲတွေရမှာပဲဒါတွေကအကုန်လုံးရကြမှာဘူးဟုတ်ပြီအဲ့တော့နောက်ဆုံးအနေနဲ့ဘယ်လိုနိုင်မလဲဆိုတာတော့ဒါပြောရတော့မှာပေါ့နော်အဲကိုယ်အမိုးအနေနဲ့ဘယ်လိုသုံးသပ်ပေးမလဲအဲ့တော့ trend နိုင်မယ်ဆိုရင်ပေါ့နော်သူ့ personality ပါဝင်ဘယ်လိုအချက်တွေကြောင့် trend နိုင်မယ်လို့ပြောနိုင်မလဲတကယ်လို့ Kamala Harris နိုင်မယ်ဆိုရင်သူ့ personality ပါဝင်ဘယ်လိုအခန့်ကဏ္ဍကြောင့် तू ကနိုင်မယ်လို့ပြောနိုင်မလဲနောက်ဆုံးအနေနဲ့သုံးသပ်ပေးမလဲဒီလိုပေါ့ဟိုကြောင်းမှာတော့ကကျွန်တော် president ဆိုတဲ့ဘာသာရေးသင်ရတယ်နော်ဒီ president ဆိုတဲ့ဘာသာရေးမှာ personality ဆိုတာ one of the factor ပဲ Obama တို့ Clinton တို့ကထက်မြက်တယ်အဲဒါ age student နေပေါ့နော်တက္ကသိုလ်မှာဆိုရင်ဒါပေမဲ့ Clinton ဆိုရင် Monica Lewinsky ရှိကိစ္စတွေဖြစ်တယ်သူတို့ရဲ့ပြဿနာကမိတ်ဆွေပေါင်းတဲ့ပုံမှာမတည်ကြည်ဘူးအဲတက်လို့လေးလာ Bush တို့ဘာလို့ကြတော့ရေးတက္ကသိုလ်မှာ C student ဒါပေမဲ့ तू ကဘာပဲလဲဆိုတော့ तू မဟာမိတ်ပြီးလုပ်ပြီးဆိုရင်ခိုင်ခိုင်မဲမဲလုပ်တယ်အခုနကတည်းကဒီ sorry arabia တို့ဘာလို့ဆိုလဲသူမပြအောင်လုပ်တယ်။ now bush လက်ထက်မှာပဲအဲ့လိုမှတ်မိမလားမသိဘူး2008မှာ2008တဝိုင်းမှာ georgia ကို russia တပ်တွေကျူးကျော်တယ်လေနော်အဲ့တော့ကျူးကျော်တော့ bush ရဲ့နိုင်ငံသားရေးဝန်ကြီး controlisa rice လို့ဆိုအပြပြောတာဒါဟာ1956 hungary ကိုကျူးကျော်တဲ့ soviet ကျူးကျော်တယ်လို့မျိုးလာလုပ်လို့မရဘူးဒါဟာ modern စစ်ပွဲတွေဖြစ်တယ်အဲ့တော့ russia တပ်အနေနဲ့48နာရီတင်ထွက်ပါ georgia နေမထွက်ဘူးဆိုရင်ငါတို့လာမယ်။ဒါတကြလို့ရာဇသံပေးတာ ਉਹ အဲ့တော့ချက်ချင်းထွက်တယ်။အဲ့တော့ neo conservative တွေရဲ့အယူဆအဲ့လိုပေါ့နော်။ဟိုပြောချင်တာဗျာ။ဟို personality ဆိုတာကကြာမီဒီယာတွေနဲ့ဆက်ဆံတာရိုင်းတာဘာညာကြီးဟို Trump ဆိုရင်သူစကားပြောတွေမှားတာဟိုအရန်ပြောတာရှိရလေ။ဒါတွေက personality ။ personality က one of the factor ပဲ။ကျန်တာကသူ့ရဲ့ policy ကပါလဲ foreign policy ပါလဲ economy ဟလားစီးပွားရေး policy ပါလဲနောက်တစ်ခါသူတို့ရဲ့ social norm တွေပေါ့နော်ဟို abortion right တို့ဒီဟာတွေကပါလေဒီငါအ ਨੇ ဆုံး၅ချက်လောက်မှကြည့်ပြီးတော့ကျွန်တော်တို့ကအမေရိကန်သမ္မတကိုယူကြတာလေဒါကြောင့်ဘာလို့ပြောချင်လဲဆိုဒီကျွန်တော်တို့ဗမာတိုင်းဝန်ထမ်းဖြစ်လာဗျာဥမာ Trump ကဗျာဟာစကားပြောတာရိုင်းတယ်ဒီကောင်ကြီးကဘာဖြစ်တယ်ဒီတစ်ခုတည်းမကြိုက်တာနဲ့အားလုံးကိုကန့်လို့မရဘူးကြံတဲ့သူတွေကမင်းတို့ကဘာလို့ကြိုက်တာလဲပြောလို့မရဘူးဒါဆို
ကျန်တဲ့ Trump ထောက်ခံတဲ့သူတွေမှာကျွန်တော်များသောအားဖြင့်ကြည်နာဟုတ်တယ် Trump ကအရာတွေ personality ညံ့တယ်ဒါပေမဲ့ Trump ပြောနေတဲ့ policy တွေ foreign policy တွေ economic policy တွေကသူတို့နဲ့ align ဖြစ်တယ်ဒီအတွက်ဟိုမဲထဲကြတာအဲ့တော့နှစ်ဖက်လုံးမှာဒီလိုအားသာချက်အားနည်းချက်တွေရှိတာပေါ့နော်ကမလာဟရစ်ဆိုကြတော့စကားပြောဆိုညံ့တာတယ်ခုနပြောလို့ဒါ democratic တွေရဲ့ထုံးစံအတိုင်းပေါ့နော် liberal progressive တွေဒါပေမဲ့တစ်ဖက်မှာကြတော့စီးပွားရေးရာဟိုအမြင်မတူကြဘူးအဲ့တော့သူတို့ကိုမထည့်ကြဘူးအဲ့တော့ကျွန်တော်ထင်ပါတယ်အမေရိကန်သမ္မတရွေးကောက်ပွဲဆိုတာ personality တကူလည်းကြည့်ရမှာမဟုတ်ဘူး policy တွေပေါ်မှာကြည့်ပြီးတော့ကိုယ်တန်ရပေါ်မှာထည့်ကြတာပါနော်အဲ့တော့အပြတ်ပြောဖို့ခက်တယ်ပေါ့နော်ဟိုသုံးသက်ဖို့ကဘသူတားတယ်ဆိုတာပြောဖို့ကတော့ဘယ်လိုမှမဖြစ်နိုင်တဲ့ဟုတ်အတနယ်ေအားဖြင့်အဲ့လိုပြောခရုင်နမပှြောာလပို့ါပလေို့ါ့ဟိုတေချာတဲ့တကူကကမလာဟရစ်ကိုထောက်ခံတဲ့သူမှာ abortion right တေချာတဲ့မိန်းမတွေအများကြီးကတော့သူတို့ဒီ abortion right ဟာသူတို့အတွက်ရေးကြီးတယ်နော်ဒါငါတို့ခန္ဓာကိုယ်ကိုငါတို့ဆုံးဖြတ်ပိုင်ခွင့်ရှိတယ်ဘယ်သူဘယ်ယောက်ျားမှဆုံးဖြတ်ပိုင်ခွင့်မရှိဘူးဟောဒီအချက်ကတော့ဟိုကျွန်တော်လည်းသဘောတူပါတယ်သူတို့ဘောင်သူတို့ဆုံးဖြတ်ခွင့်ရှိရလေယောက်ျားတွေပါစရာကိုအကြောင်းမရှိဘူးဒါမဲ့အခုကဒီဘက်ကလည်းရှုံတာယောက်ျားရောဖခင်သခင်ရောအကုန်လုံးဟိုစံစားတွေရောအကုန်ရှုံနေကြတာဟိုဒီအထိတော့မသွားပါဘူး democratic side ဘက်ကကြိုက်တာတွေလည်းရှိတယ် republican ဘက်ကကြိုက်တာတွေလည်းရှိတယ်ဒီအပေါ်မှာကျွန်တော်တို့ကချိန်ပြီးရွေးကြတာဟုတ်ဟုတ်ပြီအဲ့တော့အခုကတော့တကယ်နောက်ဆုံးပါเนาะကိုအောင်မိုးအနေနဲ့ရှုထောင့်ပေါင်းစုံကနေဒါအခြေအနေကိုနောက်ဆုံးကျွန်တော်တို့ရွေးကောက်ပွဲမတိုင်ခင်အစီအစဉ်တွေနဲ့ဒါသုံးသက်သွားတာတော်တော်လေးလည်းကောင်းပါတယ်အဲ့တော့ကိုအောင်မိုးဝင်းကို၌ကကိုယ့်ရဲ့တူတဲ့စန္ဒကိုယ့်ရဲ့ယက်တိချက်အနေထားဆိုရင်ဘ누구ထောက်ကန်လဲဘ누구မဲပေးမလဲဘာကြောင့်လဲအဲ့ဒါဒီနောက်ဆုံးနေနဲ့ပြောပို့ဒါမွေးဖန်းပြီးဟောပါဟိုဒါကျွန်တော် Facebook ပေါ်မှာကျွန်တော်အများအားရေးနေတော့အတီးပေါက်လည်းရေးတယ်ပြောင်းလို့နောက်ဆိုကျွန်တော်များတော့သိပါပြီကျွန်တော်ဘာလို့မဲထည့်ရလဲဆိုမဲလည်းထည့်ပြီကျွန်တော်က National Security Foreign Policy ကိုအထူးပြုလေ့လာကြတာဟုတ်နော်လေ့လာတဲ့အခါမှာကမ္ဘာကြီးကိုငြိမ်းချမ်းအောင်လုပ်ဖို့ ਨੇ ကျွန်တော်တို့ American တွေရဲ့ပြိုင်ဘက်တွေဟာ American ကိုလေးလေးစားစားဆက်ဆံမှုအထူးသဖြင့်မခန့်လေးစားမဆက်ဆံမှုပေါ့ဗျာဒါလို့ဆိုရင်ကျွန်တော်တို့ကကျွန်တော် foreign policy ကကျွန်တော်တောက်လျှောက်ပြောခဲ့ပြီသားကျွန်တော်တို့က neo conservative line နဲ့တူတယ်เนาะဟိုရုပ်ရုပ်ချမယ်လို့ဆိုလဲချမယ်ဒါမှအညောင်အညောင်တော့မလုပ်နဲ့အဲ့လိုမျိုးတွေပေါ့အဲ့တော့ဟိုလောလောဆယ်ကကျွန်တော်တို့ line က conservative ပေါ့เนาะဒီ republican နေပြောနေတဲ့ဟာနဲ့တူတယ်နိုင်ငံတကာကိုဝင်တိုးတဲ့ကိစ္စဒီလိုပြောလို့ကျွန်တော်တို့ကဘာကုန်လဲစစ်သွေးကြနေတဲ့ဟာတွေမဟုတ်ဘူးเนาะဟိုအများသောအားဖြင့် post to ဘာလို့လို့ preemptive strike တွေပေါ့เนาะ Iraq ကိုဘလို့ချမယ်မဟုတ်ဘူးကျန်တဲ့သူတွေကလည်းစစ်သွေးမကြွဖို့လိုတာပေါ့နော်အမေရိကန်ကိုခုနပြောသလိုပေါ့ဗျာအမေရိကန်ကမန္တအကြီးစားဖြစ်တယ်အစ္စရေးကမန္တအသေးစားဖြစ်တယ်ဒါလိုလူမျိုးတွေကြာကျွန်တော်တို့ဒီလိုလို့မရဘူးလေကျွန်တော်တို့ကိုတိုက်ခိုက်လာမဲ့သူတို့ကျွန်တော်တို့ကကြိုတင်အစိတထားဖို့လိုတာပေါ့နော်ဒီမိုကရက်တစ်ကကြာတော့ဒီပလိုမေစီတွေပုံများတာကိုနော်အဲ့တော့ National Security Foreign Policy ရှုထောင့်ကကြည့်မယ်ဆိုရင်ကျွန်တော်ကဟို Trump ကိုပဲမဲ့ပေးမှာပေါ့နော်ဒါလို့ Trump ကိုမဲ့ပေးလို့ဟိုဘက်ကဟာတင်တယ်ကျွန်တော်အကုန်မတူတာမဟုတ်ဘူးနော်ကျွန်တော်ဘာမောက်ခါကြီးဆိုကျွန်တော်အမြဲပြောပြီးသားကျွန်တော်ပါမကအမျိုးသမီးတယောက်ဆိုရင် Trump ကိုသူအသိမုံးမှာ Trump တန်ကြားရင်ကိုသူမရဘူးတယောက်အဲ့တော့သူကျွန်တော်ကိုမေးတော့မဟုတ်ဘူးငါနင်တို့ abortion right တွေလက်ခံတယ် Trump ကိုမုံးလာလဲလက်ခံတယ်ဆဲလာဆဲကြဒါနင်တို့ကိစ္စငါကိစ္စမဟုတ်ဘူးတယောက် democracy ရဲ့အခြေခံကိုကျွန်တော်နားလည်ဖို့လိုရလေဒါပေမဲ့လက်ရှိဖြစ်နေတဲ့ American ပြည်ထောင်စုရဲ့စီးပွားရေးစီးပွားရေးအရဆိုရင် democratic တွေနဲ့အလုံးမဖြစ်ဒါကျွန်တော်ယူဆမားကျင်လဲမားမယ်ကျန်တဲ့သူကလည်းဒီမိုကရက်တစ်နဲ့အလုပ်ဖြစ်တယ်လို့ယူဆလို့ရတယ်ဒါကိုယူချက်မှုကိုအော်ဒီနေ့ဒါကျွန်တော်တို့ကျွန်တော်ကဒီမိုကရက်တစ်စတိတ်ဒီမှာနေတာဟုတ်အဲ့တော့ S corporation ပဲဖွဲ့ကြည့်လိုက်ပါဦးဒီ small business owner လုပ်တဲ့အခါမှာခင်ဗျား regulation တွေ rules တွေဘလောက်ခက်တယ်လဲနောက်တစ်ခါကျွန်တော်တို့အခွန်တွေဘလောက်ပေးရတယ်လဲဒါ republican state တွေနဲ့ကွာခြားချက်လीကျွန်တော်မိုင်ယာမီတို့ဘာတို့မှလည်းနေလာတာပဲနောက် income tax ပေါ့အထူးသဖြင့် income tax ကျွန်တော်တို့က republican state တွေမှာမပေးရအခွန်မပေးရနော်အော်ဒုတိယတစ်ချက်က social security benefit တွေပေါ့နော်လူကြီးတွေ Trump ကိုကြိုက်တယ်ဆိုတာက social security benefit ဆိုတာခင်ဗျာအသက်ကြီးတဲ့ကရတယ်ဗျာရတဲ့အခါမှာခင်ဗျားပါဦးခင်ဗျားတုံ့ပြန်မယ်ဟာဟု Democratic ဟာတွေတက်လာတော့じゃအဲ့ဒီပုံမှာထပ်ပြီးတော့အခွန်ဖြတ်တယ်ဟိုဖြတ်ဒီဖြတ်ဒီလုပ်တဲ့ကကြောင့်ဒီလူကြီးတွေကသူတို့မကြိုက်ကြဘူးငါတို့ဒီလိုနီးနေတော့မနေနိုင်ဘူး Republican သမ္မတပြန်တက်လာမှာဖြစ်မယ်ဒါကကျွန်တော်နားတဝိုက်မှာကျွန်တော်ကြားနေရဟုတ်ကျွန်တော်ဒီ New Jersey တောင်ပိုင်းနေမှာဆိုရင်55 plus ဒီနောက်တက်ကြီးနေတဲ့သူတွေအများကြီးရှိတယ်ဗျာငါတို့ကိုတွားအင်တာဗျူးကြည့်လိုက်ဒီလိုအတန်းကြီးကြားရအောင်အဲ့တော့ဒီအတန်းလေးပုံမှာချိန်ပြီးတော့ကိုအင်လိုင်းဖြစ်တာဘယ်နှချက်ရှိလဲကိုအင်လိုင်းမဖြစ်တာဘယ်နှချက်ရှိလဲဆိုတော့အဓိကကျွန်တော်အင်လိုင်းဖြစ်တာ3-4ချက်လောက်တွေ့တဲ့အခါမှာကျွန်တော်ယူချက်မှုနဲ့ကျွန်တော်တွားရတာပုံနော်ဂျန်တဲ့သူလေးလာယူပါဂျန်တဲ့သူတွေယူချက်တာတွေလည်းနိုင်ပါစေလို့ဆုတောင်းပေးပါတယ်โอเคโอเคကိုအောင်မိုးဝင်းကထရန့်ကိုယူရှိတဲ့အတွက်โอเค
ကိုယ့်ရဲ့ဆန္ဒတိုင်းဖြစ်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်။ဟုတ်ပြီကောမိုးအဲ့တော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးအမေရိကန်ရွေးကောက်ပွဲပေါ့နော်ကမ္ဘာရွေးကောက်ပွဲလို့ပြောနိုင်မယ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးရှုထောင့်ပေါင်းစွာနေပြီးတော့ဓမ္မတိတ်ထန်ချာချာအသုံးသက်ပေးဝဲအတွက်ကျေးဇူးထူးတင်ပါတယ်။အဲပြောလိုပါတယ်နော်ရွေးကောက်ပွဲနေ့ရောရွေးကောက်ပွဲပြီးတဲ့အခါမှာလည်းဆက်ပြီးကျွန်တော်တို့ဒီအစီအစဉ်လေးကိုဆက်ပြီးသွားအောင်ပါဗျ။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါနိုင်ငံတကာဟာတွေကတော့ကျွန်တော်တို့ဆက်ပြီးသုံးသပ်ပြီးဆုံးနေကြအောင်ပါ